ဘုရားရှင်ကိုရောမြတ်ကြီးတို့လက်ထက်တော်တုန်းကတရားတပွဲပြီးတိုင်းပြီးတိုင်းအရိယာတွေများစွာဖြစ်ပေါ်လာကြတယ်ဆိုတဲ့တရားနာနည်းကဒေသနာညာနာနုတာရေနာဒေသနာညာကိုအစဉ်လိုက်သဖြင့်ညာနာပိသတ္တဝါမိမိညာကိုပေးသို့မပြအရှုခံဖြစ်တဲ့ယုံနာခန္ဓာပေါ်သို့ဖြန့်၍ပို့လွှတ်ထားသောကြောင့်ညာနုတရဟောတိနိဗ္ဗာန်ကိုမြင်နိုင်တဲ့ညာအရှင်တို့ရင့်ကျယ်မြင့်တဲ့သွားရလေတော့ဤဟောတဲ့တိုင်ညာကခန္ဓာပဲ့လဲထားကြလို့တရားတူရသွားကြတာလို့သာကထာဆရာကြီးကသုံးသပ်ပြပါတယ်အဲ့လိုသုံးသပ်ပြတဲ့အထာကထာဆရာကြီးရဲ့စကားကိုထောက်ထားပြီးတော့ဘုန်းကြီးတို့အက္ခမဟာပန္ဒိတကျေးဇူးတော်ရှင်မုကိုဆရာတော်ဘုရားကြီးကလည်းနာကတရားနာခန္ဓာညာနာကတော့တရားနာညာကတော့ခန္ဓာပဲ့လဲထားကြလို့ခဏခဏမင်္ဂလာတော်မူခဲ့တယ်မဟုတ်လားဒီအဲ့ဒီအတိုင်းပါပဲဘုန်းကြီးကလည်းတံသူနာထတာတုကမနတိကရောထာလို့တံသူနာထအခုဟောမယ်တရားကိုနားစိတ်ကြကုန်လို့တာတုကမနတိကရောထယုံနံတို့အပေါ်မှာညံယုံနံတို့အပေါ်မှာအမှန်ဆိုင်အောင်ညံစိတ်လိုက်ကြပါကုန်လို့လို့ထမှန်တတိပေးတိုက်တွန်းပါတယ်ဟုတ်တယ်ဒီကနေ့ဘုန်းကြီးတို့ဝိတုတ်တိခုနှစ်ပါးယထာခုနှစ်စဉ်ဥပမာတရားတော်ကိုဟောရမယ်เนาะအေးဝိတုတ်တိခုနှစ်ပါးယထာခုနှစ်စဉ်ဥပမာဟုတ်ကဲ့เนาะဘုရားလက်ထက်တော်ခါတုန်းကအရှင်ဘုန်းနာဆိုတဲ့ကိုတော်တစ်ပါးရှိတယ်အဲ့ဒီကိုတော်တစ်ပါးကမြတ်စွာဘုရားမွေးဖွားတော်မူတဲ့ကပိလဝတ်မြို့ရဲ့အနီးဒေါနာဘုန်းနာရွာကလေဒေါနာဘုန်းနာရွာသားပေါ့သူ့ဘွယ်ကအရှင်ပုံနာဟုတ်တယ်သူ့အမေကဆိုရင်မန္တာနီဟုတ်ကဲ့နော်မန္တာနီရဲ့သားအရှင်ပုံနာပေါ့ဟုတ်တယ်မန္တာနီဆိုတာတခြားမဟုတ်ဘူးဘုန်းကြီးတို့ဘုရားကိုယ်တော်မြတ်ကြီးအဦးဆုံးတရားစဟောတာဓမ္မစကြာတရားမဟုတ်လားအဲ့ဒီမှာအဦးဆုံးတရားသိသွားတဲ့ပုဂ္ဂိုလ်ကဘယ်သူဆုံးအရှင်ကွန်တင်ညာအဦးဆုံးသိသွားတာလေအဲ့ဒီအရှင်ကိုနိညာရဲ့ညီမပဲမန္တာနီဆိုတာလေအရှင်ကိုနိညာညီမအဲ့ဒီညီမကမွေးတဲ့ဥစ္စာကဟောခုအရှင်ဘုံနာဟုတ်ကဲ့နော်အရှင်ကိုနိညာရဲ့ညီမကမန္တာနီမဟုတ်လားမန္တာနီကမွေးတာကဘယ်သူလုံးဘုံနာလို့ဆိုတော့အဲ့ဒီအရှင်ဘုံနာနဲ့ဟောခုနတုန်းကအရှင်ကိုနိညာနဲ့ဘယ်လိုတော်မလို့ဒီဤတော့မှာပေါ့အရှင်ကိုနိညာရဲ့သူပေါ့မှန်ပါဗျာအင်မတအပြောကောင်းအဟောကောင်းဆုံးမဩဝါဒကောင်းကိုတော်တယ်မှန်ပါဗျာအိုးသူတပည့်တွေဆိုလို့ရှိရင်ပြောခေါ်ထားလိုက်တာချက်ချက်ရရတတတရရတိတိတတနေတတ်ထိတ်တတ်တယ်မှန်ပါဗျာတပည့်တွေကလည်းသဘောကျတယ်သူကိုယ်တိုင်လည်းသီလသမာဓိပညာတွေပြည့်စုံအောင်ကျင့်သုံးတယ်တပည့်တွေကလည်းသီလသမာဓိပညာပြည့်စုံအောင်ဒီလိုဟောပြတယ်လေပြီးတော့တပည့်တွေကိုဟောတဲ့ဗျာဆိုတာများများပစ္စည်းတွေမထားနဲ့တပည့်တလုံးသင်္ကန်းသုံးတယ်တပည့်ကတလုံးသင်္ကန်းကသုံးတယ်စွန့်ခံစားဖို့တပည့်ပေါ့သင်္ကန်းကလည်းခါမှာဝတ်တဲ့သင်္ပန်းရဲ့ကိုယ်ပေါ်မှာယုံတဲ့ဧကတိရဲ့ပြီးတော့ချမ်းတဲ့အခါချုပ်မှုအဘောကနှထသင်္ကန်းကြီးရဲ့သုံးတယ်တော်ပြီးတက်တက်မထားနဲ့ဗျာကပစ္စည်းတွေများများထားတာမကြိုက်ဘူးအဲ့အဲ့ဒီတိုင်မဲ့သူကလည်းဟောတဲ့ရဟန်းဆိုရင်တပိတ်တလုံးသင်္ကန်းသုံးတယ်တော်ရောပါမင်းတို့ပစ္စည်းပစ္စယတွေမထားနဲ့အဲ့ဒါလိုဆုံးမလေးရှိတယ်လေတပည့်တွေကလည်းကျဉ်းနားတယ်အဲ့ဒါလိုနေလာတခါတော့ဘုရားရှိတဲ့သာဝတိပြည်ရောက်လာကြတယ်သူ့တပည့်တွေလေမင်းတို့ဘေကလည်းကွဲ့တပိတ်တို့ဒေါနာဘုံနာရွာကလာကြတာဗျာဩဒေါနာဘုံနာရွာဆိုတော့မင်းတို့ဆရာကဘယ်သူလဲတပိတ္တသူဆရာကအရှင်ပုံနာတယ်ဗျာအဲ့ဒါလိုပြောရင်ကမင်းတို့အရှင်ပုံနာကဘယ်လိုခေါ်တယ်ဘယ်လိုဆုံးမတယ်ဆိုတော့ဆုံးမတဲ့အကြောင်းတွေပြန်ပြောပြတာပေါ့ဘုရားကိုယ်တော်မြတ်ကြီးကသဘောကျလွန်းလို့သာဓုသာဓုသာဓုလို့ခေါ်တာလေအောင်မယ်ခုသာဓုခေါ်တာဘုရားရဲ့သာဓုခေါ်တာမယ်ဘုသူခေါ်တာဘုဆိုတော့အရှင်ပုံနာကိုခေါ်တာဘုသူခေါ်တာတော့ဟောအရှင်ပုံနာကိုခေါ်တာ
哦，阿弟，那我看咱那马先达的布达伊啊，是的，加罗，皮亚斯达多伦达用阿杜可拉木库，阿杜阿杜可拉斯罗，伊们当多伦尼马波，第六古罗米呢，对咱只马比第六当表达，是吧？都先达的布达，皮亚阿杜可可卡的布库斯罗，内达木库。多的呼呼的要看好看的这卡的我们要看要看好看一行个里的披萨对呀对呀的不会的那股份一行帮对呀都打算屁股下的那是路好看要看要的股的呗但是那不用加的对呀好看的你要嘛一直在大众不会独臂的卡独股不会独臂的那是路股的吧地震现大地不大，古罗西个对咱这马币，不要大度可看下来，不古不鲁不古没有把零，地路当大比较内动，刚阿就啥呗，那他另外超拉老西多，不要西多木的，把我地古，一地先不拿出来古罗个抓拉的哩，哈抓拉到古罗的把个地呀，现大地不大多晓得，先不要。这些话先不要，最近的事要顾着，顾要你的不要，要你的啦，要你的不要，别没都不要那么不要，请安你从啥比的钱的，但是最近那都你个人哩，不过我点比较不要那多少，我话我话他看比较他当多哈，喏，他把那个牛银白个安度温度熬起出来的。这里都有一些过多了，朋友们，好苦的，好不看了，那明年也得苦劳报价，那先不拿报价，但是来打牌那个，来的话来看慢慢多的，那话来看慢慢来，那米的不米路米路呢，好都有几的稳多了嘛，那个来的苦劳的都有几的稳多了，苦要的虽然没一个呢特别哦，每个人的钱太难了，哦哦，都你多大他妈把稳啥？没轮到你打呗，哎，都罗，都嘛你罗打嘛把文章来，我来文章来嘛，包说不着，现在的不着也嘞，比那个这边哦，你个人里肯太多了哦，你罗打嘛把，你罗打嘛把说求你你打呗，谁的谁的对的，比如谁讲别的有的的就话过，只有一个撒哈拉讲，乌都讲，哈拉讲。喏，干干将骗你的有业的名利啊，对啦不？这将骗的有的家了，那骗到不一样的啦不？哎，前面说把人比着你啦，把妈妈欺负，之前嘛都来也那保护，他那口那别不，明年说那浪不 ？OK 呢？哎，他哭了是的，得强压的的，不要搞考验，努把些的的，当阿个考验嘞，努把些。เสียตีปีเดียวไปเช่นไปกาลามาจีแต่มาประมาทบาเสียตีได้ทันจะเดินลงอะไรเอรีได้ทันเนี่ยได้กูพิจารณาไปเด้อคุณละคุณก็เนี่ยเช่นบุญละแต่มาประมาทได้ขังงานแล้วแต่มาประมาทเสียตีบ่เอสรุนแต่มาประวันละปีเดียวนี่เลยเดียวซะตัวเลี้ยงยานิสังโอ้โหแต่มาประมาทละบ่เอสรุนเนี่ยยานาบุกุริยาติชาสการิญาณิดาโภคุอิอิสิยันตมาปะวินซาราโอชันตาตมาปะคุณะลงาเลยไปชุ่งใหญ่นี่เลยสรอุระนาระเตระดิไม่ใช่กูบ่กูอุอนาเตระดิเนเนอะลุดาที่มาจี้ไม่กองชื่อไม่กองเนี่ยสิไม่ชันตาล่ะมุล่ะโอ้ไอ้ดิตมาปะวินซาระกะสวยเสียเสียได้ดีเลยชงนี่เลยยุติที่ชูเลยชงนี่เลยสระโอ้หน้าดีดีเอร่าดีนะปัตตาธาดีมีชีพุบอฉันนะยันเดียวจะรับประกาศสุดๆสุดๆเนี่ยต้องมาฟังมาท่าด่าบอไอ้ที่ตรงงานเลยท่าดีดีสุดเลยที่ใช่มาพอเช่นตาดีบุตรงานเลยต้องมาฟังมานู่นล่ะด่าบอนานาเด็กพี่พี่ที่วิวิกัดเอที่มาตั้งเอาดอสมาเช่นที่ตาธนาโดยที่มาเพื่อจูงหาจินตุนิราบาลเลยเนาะที่ตาธนาโดยที่มาพิมาสริยังวุตติขอเอาตัวพิมาสริยังที่พิมาสริยาสุริมยตโตตาธนามามยตโตเจงกูจินตุนิราบาลาที่รู้ไม่ได้เลยอามาหูโตหูบาเดที่พิยาตาธนามามยตโตเจงกูจินตุนิราบาลยันผีเลยเนาะ
ဘသူကတို့ဒီတော့မေးတယ်သီလဤတုတ်တတံခေါ်အောက်တော့ဖတ်ရှင်ဒီတရားမှာသီလတည်းစင်ကြယ်ဖို့အကျိုးမှာကျင့်သုံးနေတာလားလို့မိကုန်းတကူစမေးတယ်နော်ဒီတော့ကိုကနောဟိတံအောက်တော့မဟုတ်ပါဘူးလေမဟုတ်ပါဘူးလို့ဖြေတယ်နော်ဒီတရားမှာငါရှင်ကျင့်သုံးနေတာသီလစင်ကြယ်ဖို့အကျိုးမှာကျင့်သုံးတာလားဆိုတော့ဘယ်နဲ့တော့မဟုတ်ပါဘူးဒါဖြင့်မေးရအောင်မယ်စိတ်တဝိတုတ္တံခေါ်အာဟုသောစိတ်စင်ကြယ်ဖို့ယူဟာဒီသာသနာမှာကျင့်သုံးနေတာလားလို့မေးပြန်တယ်နော်မှန်ပါဗျာဒီတော့လည်းနောဟိတံအာဟုသောမဟုတ်ပါဘူးပဲဖြေပါတယ်ဟောထပ်မေးပြန်သေးတယ်သီလဝိတုတ္တိစိတ်တဝိတုတ္တိဒိဋ္ဌိဝိတုတ္တံခေါ်အာဟုသောဒိဋ္ဌိတိစင်ကြယ်ဖို့ယူဟာကျင့်သုံးနေတာလားလို့မေးပြန်တယ်မှန်ပါဗျာဘသူကမေးတာတုံးရှင်သာရိပုတ္တရာကမေတော့ဟိုကနောဟိတံအာဟုသောမဟုတ်ပါဘူးပဲဖြေတယ်နော်ခုမေကုန်းပဲတစ်ခုရှိပြီလေသီလဝိတုဒ္ဓိစေတဝိတုဒ္ဓိဒိဋ္ဌိဝိတုဒ္ဓိဝိတုဒ္ဓိဆိုတာစင်ကြယ်တာပေါ့သီလစင်ကြယ်တာစိတ်စင်ကြယ်တာဒိဋ္ဌိစင်ကြယ်တာဒီလိုပြောသူရတာပေါ့နောက်တစ်ခုကကင်္ခာဝိတရဏဝိတုဒ္ဓိကင်္ခာစာယုံမာတန်တရားဝိတရဏဆိုတာကလွန်မြောက်ကုမြောက်တာကင်္ခာဆိုတဲ့ယုံမာတန်တရားကိုလွန်မြောက်စေတာကဒါတွေကိုကင်းအောင်ရှင်းအောင်လုပ်တာပြောတာပေါ့မှန်ပါဗျာဘယ်လိုလဲဆိုရင်ပဋိစ္စသမုပ္ပါဘယ်လိုလဲပဋိစ္စသမုပ္ပါဆိုတာအကြောင်းအကျောင်းအကျိုးဖြစ်အကြောင်းအကျောင်းအကျိုးဖြစ်ဩဟောအရာခတ်သိမ်းဟာအကြောင်းအကျောင်းအကျိုးဖြစ်တာလို့ဒီလိုပြလို့ရှိရင်ယုံမာတန်တရားတွေကင်းပွားသွားတာပေါ့ယုံမာတန်တရားတွေကိုပါစေဖို့ယုံမာကျင်လာလားဆိုတာဖြောင်းပြောရင်ပဋိစ္စသမုပ္ပါနားလည်ဖို့ယုံမာကျင်သုံးတာလားလို့ပြောတာနဲ့အတူတူပေါ့ဟိုအပြည့်တယ်နောဟိတံအာဟုသောမဟုတ်ပါဘူးပဲဖြေတယ်မိကုန်းပဲတစ်ခုရှိနံပါတ်1ကသီလစင်ကြယ်ဖို့ကျင်လာလားနံပါတ်2ကစိတ်စင်ကြယ်ဖို့ကျင်လာလားနံပါတ်3ကစိတ်စင်ကြယ်ဖို့ကျင်လာလားဟုတ်ဘူးကြီးဖြေတယ်မဟုတ်လားနံပါတ်၄ကြတော့ဒိဋ္ဌသမုပ္ပါနားလည်ဖို့ကျင့်သုံးတာလားနောဟိတံအာဟုသောမဟုတ်ဘူးပဲဖြစ်တယ်တော့။ဒါနဲ့ဆက်မိတယ်မေတ္တာမေတ္တာညာနာတတဝိသုတတံခောအာဟုသောဆိုတာလမ်းမှန်လမ်းမှကိုခွဲခြားသိနိုင်တဲ့ညာဟုတ်ကဲ့နော်။ဘုန်းကြီးတို့အချောင်းပြောကြလို့ဆိုတော့အဖြစ်အပျက်ကိုမြင်နိုင်တဲ့ညာပါတဲ့တို့အဖြစ်အပျက်ကိုမြင်နိုင်တဲ့ညာဒီညာရဖို့အကျုံးအားကျင့်သုံးတာလားလို့ဒီလိုမေးတယ်လေဟိုကဖြေတယ်နောဟိတံအာဟုသောဟုတ်ကဲ့လားမဟုတ်ပါဘူးလို့ပြောတယ်မဟုတ်လားအင်းဒီတိအောင်မေကုတ်ပဲတစ်ခုတော့မေကုတ်ငါးခုရှိပါပြီဒီတော့ဆက်မေးတယ်ပฏิပဒာညာနာတတဝိတုဒ္ဒတာခောအာဟုသောဆိုတာကဒီအဖြစ်ပြမြင်တဲ့ညာရဲ့နောက်ကညာတွေပေါ့အဖြစ်ပြမြင်တဲ့ဆိုတာဥတ္တယဘယညာအခုအဖြစ်ပြက်ပြင်းနေတဲ့ဆရာကဥတ္တယဘယညာဥတ္တယကဖြစ်တာဘယဆရာကပြက်တာလေဥတ္တယဘယဆရာအဖြစ်ပြက်ကိုပြင်နိုင်တဲ့ညာဟုတ်ကဲ့နော်အဲ့ဒီညာအကျိုးဟာကျင့်သုံးလာလားလို့နံပါတ်5ကလေနောဟိတံအောက်တော်လို့မေးတယ်အဲ့ဒီတော့ဆက်မေးတာဥတ္တယဘယညာရဲ့ဟိုဘက်ကဘင်္ဂညာဘယညာအာဒီနဝညာနေပြီးတာညာမောဇိတုအများအညာပဋိသင်္ခာညာသင်္ခါရုပ္ပေသညာအနုလောမညာမဲ့ရှင်နာကကတ်နေတဲ့ညာကအနုလောမညာပေါ့အဲ့ဒီတိအောင်အဲ့ဒီညာနေရဖို့အကျိုးငါကျင့်သုံးနေတာလားမိတယ်တော့နောဟိတံအောက်တော်ပဲဖြစ်တယ်ဟောတာသမေးပြန်တယ်မဲ့ဟိုဘက်ကိုမဲ့ကိုချိလိုက်တော့မယ်နော်ညာနာတတဝိတုဒ္ဒတံခောအာဟုသောမဲ့ညာရဖို့အကျိုးငါကျင့်သုံးတာလားဒီချောက်မေးပြီနော်နောဟိတံအာဟုသောပဲဖြေတာပဲမိကုန်းကတည်းကခုရှိပြီတော့ခုနှစ်ခုလုံးသူလက်ခံရလားလက်ခံပါဘူးဒီခုနှစ်ခုလုံးရဖို့အကျိုးငါကျင့်သုံးနေတာမဟုတ်ပါဘူးဒီတည်းပဲမဟုတ်လားဒီတော့ကိမထံစရဟာဟုသောဒီလိုဆိုရင်ဘယ်အကျိုးကငါရှင်ကျင့်သုံးနေတာလဲဒီသာသနာကြီးမှာလေအဲ့ဒါလို့မေးတော့အဖြေကအနုပါဒာပြိနိဗ္ဗာန်တံခောအာဟုသောဥပါဒာချုပ်တဲ့နိဗ္ဗာန်ကိုရဖို့အကျိုးငါကျင့်သုံးနေတာဥပါဒာချုပ်တဲ့
နိဗ္ဗာန်ကိုရဖို့အကျိုးဟာကျင့်သုံးနေလားအဲ့ဒါလို့အရှင်ဘုန်းတော်ကဓမ္မကတိကစကားကိုတဲ့တယ်မပြောဘူးဖြောင်းဖြောင်းစင်စင်ရိုးရိုးကြီးမပြောဘူးဓမ္မကတိကဆိုတော့သူကဆန်းဆန်းကျယ်ကျယ်ပြောတတ်တယ်နော်မှန်ပါဗျာတကယ်တော့တဏှာချုပ်တာလဲနိဗ္ဗာန်ဥပါဒံချုပ်တာလဲနိဗ္ဗာန်ကာမဘဝချုပ်တာလဲနိဗ္ဗာန်ပဲဟာအဲ့ဒါလို့မပြောဘူးရိုးရိုးမပြောဘူးအလဲကောင်းဖြင့်ပြောတဲ့ဥပါဒံချုပ်တဲ့နိဗ္ဗာန်အကျိုးအကျင့်သုံးတာဒီလိုပြောတယ်နော်မှန်ပါဗျာဟောဟောအဲ့ဒါလို့ဆန်းဆန်းကျယ်ကျယ်လုပ်တတ်တယ်ကြည့်တော့အရှင်သာတိပုတ္တရာကမိတယ်ငါရှင်ရေတို့ဖြင့်ကွယ်တိလာတွေကျင့်သုံးလိုက်ရတာမင်းကတခုမှမဟုတ်ဘူးကြီးဖြေးနေတယ်ငါရှင်တိလာကျင့်ကြလို့ရှိရင်နိဗ္ဗာန်မရနိုင်ဘူးလားလို့မိတယ်ဟိဟာမရနိုင်ဘူးဗျာတိလာကျင့်ကြတာအဲ့တော့ဘယ်သူမှစွစင်ကြအောင်လုပ်ရတာပဲဘုန်းကြီးတို့တရားသမားတွေလည်းအခုတိလာဆောက်တည်ပြီးစင်ကြအောင်နေရင်တိလာဝိတုဒ္ဓိဖြစ်တာပေါ့နိဗ္ဗာန်ရပါလားမရသေးပါဘူးဒါပြန်နောက်တစ်ခုနံပါတ်2ကစိတ်စင်ကြယ်၍သမာဓိတည်ရင်ကိုနိဗ္ဗာန်မရသေးဘူးလားငါရှင်းမိတယ်နော်မှန်ပါပါအနောဤတာဟုတ်အရှင်ဘုရားမရနိုင်သေးဘူးဗျာစိတ်စင်ကြယ်၍သမာဓိတည်ရင်လည်းဖြစ်နိဗ္ဗာန်မရသေးပါဘူးပြောတယ်နော်မှန်ပါပါဒီလိုဆိုရင်ရှေ့ဆက်မရအောင်မေဒိဋ္ဌိဥဒ္ဓိဒိဋ္ဌိစင်ကြယ်ရောကျင်ကိုနိဗ္ဗာန်မရသေးဘူးလားမိပြန်တယ်နော်မရသေးဘူးအရှင်ဘုရားဒိဋ္ဌိစင်ကြယ်အောင်လို့ဒီတရားသမားတွေလည်းပြောပြရင်သဘောကျဒိဋ္ဌိတွေ꽈တာပေါ့မှန်ပါဗျာသို့တော့ဒိဋ္ဌိ꽈ရုံနဲ့နိဗ္ဗာန်ရပြီလားမရသေးဘူးနံပါတ်၄မရအောင်မယ်အရှင်ဘုရားပဋိစ္စသမုပ္ပါနားလည်ရင်ကောနံပါတ်၄ကပဋိစ္စသမုပ္ပါမဟုတ်လားမှန်ပါဗျာအကြောင်းအကျိုးကိုသိတယ်ဆိုတာလေမှန်ပါဗျာအင်းပဋိစ္စသမုပ္ပါနားလည်ရင်ကောနိဗ္ဗာန်မရနိုင်ဘူးသိဘူးလားလို့မေးတယ်မဟုတ်လားမရသေးဘူးရှင်ပြတာကတော့ပဋိစ္စသမုပ္ပါတင်လိုက်ရင်တတ်တာပဲဘုန်းကြီးတို့တရားသမားတွေလည်းပဋိစ္စသမုပ္ပါကြီးနေတာပေါ့မှန်ပါဗျာသို့တော့နိဗ္ဗာန်ရမလားမရပါဘူးသဗ္ဗကဆက်မေးအောင်မယ်နံပါတ်5အရှင်ပြအဖြစ်ပြက်တည်းမြင်ရင်ကောနိဗ္ဗာန်မရသေးဘူးလားဗျာမိတယ်လေမှန်ပါဗျာရပါလားမရပါဘူးအဖြစ်ပြက်မြင်ရင်လည်းပြနိဗ္ဗာန်မရသေးပါဘူးဗျာတိလဆွေပင်ကညာပြညာအာတိနဝညာနေပိတာညာမောစိတုကမြတာညာပဋိသင်္ခာညာသင်္ခါရုပ္ပတာညာအနုလောမညာဆိုတဲ့မဲ့ရှင်နာကညာကြည့်အောင်အလယ်ပိုင်းညာဒီရရင်ကောနိဗ္ဗာန်မရသေးဘူးဗျာမရသေးဘူးဗျာနိဗ္ဗာန်မဟုတ်သေးဘူးဒီလိုနော်တိလဆွေဆက်မြအောင်မယ်နံပါတ်9ညာနာတဒနာဝိတုဒ္ဒတံဆိုတဲ့ဥစ္စာကမဲ့ညာရရင်ကောနိဗ္ဗာန်မရသေးဘူးလားဗျာမဲ့ညာရရင်တော့နိဗ္ဗာန်ရတော့ပါပြီဗျာမရသေးဘူးဗျာမိညာဟာမိညာပဲနိဗ္ဗာန်မဟုတ်ဘူးမိညာဟာမိညာမဟုတ်ဘူးဗျာမိညာဆိုတာမျက်မှန်လို့ဟာဟောနိဗ္ဗာန်ကိုလမ်းမြင်ရတာနိဗ္ဗာန်ကိုရပြီလားမရသေးဘူးဗျာကိုနိဗ္ဗာန်ကိုမြင်တဲ့မျက်မှန်လို့ဟာပဲရှိသေးတယ်မိညာဆိုတာလေနိဗ္ဗာန်မဟုတ်သေးဘူးဗျာဟေးဟုတ်တယ်မိညာဖူညာဆိုတာဖြစ်ပြီးတော့ပြက်ဖြစ်ပြီးတော့ပြက်မုံလားဖြစ်ပြီးပြက်တာဘာတစ္စာဒုက္ခတစ္စာဟိုနိဗ္ဗာန်ကြတော့ဖြစ်တာပြက်တာရှိသေးလားရှိပါဘူးအဖြစ်ပြက်ကိုမရှိတာအဲ့ဒါကမှနိဗ္ဗာန်မဟုတ်လားအဖြစ်ပြက်မရှိတော့ဘာတစ္စာနိရောဓတစ္စာအဲ့ဒါကမှနိဗ္ဗာန်အခုဥစ္စာမဉဏ်ရရင်တော့အရှင်ပြနိဗ္ဗာန်ရောက်ပြီဒီမှာရဲ့ကွာဒီလိုလာတယ်မဟုတ်လားမဟုတ်ဘူးဗျာနိဗ္ဗာန်မဟုတ်သေးဘူးဗျာမညာဟာဒီဘက်ကမျက်မှန်လို့ဟာရှိသေးတယ်နိဗ္ဗာန်ကဟိုဘက်မြင်စရာပစ္စည်းမဟုတ်လားအေးဒီနေရာမှာဘုန်းကြီးတို့ကြည်စလို့ရှင်မဟုတ်ဆရာတော်ဘုရားကြီးကတပိတော်တို့အတုဆဲဖြစ်သောဝိပဿနာဉာဏ်သည်စာတပိုင်းမဟုတ်လားမညာတို့ကျေစုပြု၍ဒါစာတပိုင်းမဟုတ်လားနိဗ္ဗာန်တို့မျက်မှောက်ပြုရပါလို့ဤအရှင်ဘုရားဒါသာတပိုက်မဟုတ်လားစာပင်တစ်ပိုက်တို့စာသုံးပိုက်တည်းပဋိဌာသကြီးပါတပိတော်တို့အတုဆဲဖြစ်သောဝိပဿနာဉာဏ်သည်ဘယ်နှပါမိညာတို့ကျေစုပြု၍ဘယ်နှပါ၈ပါးဖြစ်တာမဟုတ်လားမိညာဆိုရင်မ၈ပါးပေါ့ဘူညာလည်း၈ပါး၅ပါးက၈ပါးသို့ကျေစုပြု၍ပြောတယ်မဟုတ်လားဒီတော့မှနိဗ္ဗာန်ကိုမျက်မှောက်ပြုရပါလို့ဤအရှင်ပြမျက်မှောက်ဆိုမျက်စိအောက်မဟုတ်လားမြင်ရတာပေါ့တပိတော်တို့နိဗ္ဗာန်ကိုမြင်ရပါလို့ဤဘာနဲ့တော့မဉဏ်နဲ့ဆိုတော့ဘယ်နှပါတော့၈ပါး
ချစ်ပါဖြစ်ပေါ်လဲ၅ပါအရှိတရားလားမဟုတ်လားတပည့်တော်တို့၅ပါးကနေပြီးတော့ချစ်ပါဖြစ်ပြီးတော့နိဗ္ဗာန်ကိုမြင်ရပါလို့ဤဘုရားဒီလိုမဟုတ်လားတပည့်တော်တို့အတုဆဲဖြစ်သောဝိပဿနာဉာဏ်သည်ဘယ်နှပါးမဲ့ဉာဏ်သို့ကျေစုပြု၍ဘယ်နှပါးဟုတ်တယ်နိဗ္ဗာန်သို့မျက်မှောက်ပြုရပါလို့ဤအရှင်ဘုရားဒီလိုမဟုတ်လားဆိုကြည့်စမ်းပါဦးတပည့်တော်တို့အားထုတ်စေဖြစ်သောဝိပဿနာဉာဏ်သည်မဲ့ဉာဏ်သို့ကျေစုပြု၍စိတ်ကံသို့မျက်မှောက်ပြုရပါလို့ဤအရှင်ဘုရားစာပေစပိုက်တို့ဤသို့ပဲဒီပဲရပါလားဟုတ်တယ်ဒါကြောင့်ပြောတာပေါ့အရှင်ဘုရားအဲ့ဒီဖြစ်ပြနေတဲ့ဉာဏ်ရရုံနဲ့နိဗ္ဗာန်မရောက်သေးဘူးဗျာလည်းပဲဉာဏ်ဒီကိုအောင်ရတဲ့နိဗ္ဗာန်ကိုမရောက်သေးဘူးနောက်ဆုံးမဉဏ်ရရင်ကိုနိဗ္ဗာန်ရမလားဒီလောက်ကျတော့ရပြီချင်ပါရဲ့လို့ဟိုကဒီလိုလေးပြောတယ်မို့လားမရသေးဘူးဗျာမဉဏ်ရရုံနဲ့နိဗ္ဗာန်လားမဟုတ်ပါဘူးမဉဏ်ဆိုတာနိဗ္ဗာန်ကိုမြင်တဲ့ပစ္စည်းမဟုတ်လားနိဗ္ဗာန်ကမှနိဗ္ဗာန်မဉဏ်ဆိုတာနိဗ္ဗာန်ကိုမြင်တဲ့ပစ္စည်းမဟုတ်လားအခုမြင်တဲ့ပစ္စည်းရှိသေးတယ်ဗျာနိဗ္ဗာန်မဟုတ်သေးဘူးနိဗ္ဗာန်ဆိုတာအဖြစ်ပြည့်ရှိဘူးလေမဉဏ်ဟာဖြစ်ပြည့်ရှိတာပေါ့ခူညာလဲအဖြစ်ပြက်ရှိတာပေါ့အဖြစ်ပြက်ရှိနေရဆိုရင်ဘာတစ္ဆာသစ္စာဖြင့်သူမေကတစ္ဆာလို့လည်းစောစောကပြောတယ်မဟုတ်လားဟောမေကတစ္ဆာဆိုတာတစ္ဆုံမေကတစ္ဆာမဟုတ်ဘူးဖြစ်ပြက်နေတဲ့အခိုက်မှာဘာတစ္ဆာဒုက္ခတစ္ဆာမြင်တဲ့အခိုက်ကြတော့ဘာတစ္ဆာမေကတစ္ဆာမေကတစ္ဆာဆိုတော့ဟိုနိဗ္ဗာန်မြင်တဲ့အခိုက်ပြောတာဟုတ်တယ်မဟုတ်လားအေးဒီတော့ဟုတ်မကသစ္စာမဉ္ဇဉ်ကုညာရယုံနဲ့နိဗ္ဗာန်လားမဟုတ်ပါဘူးနိဗ္ဗာန်ကဟိုကနိဗ္ဗာန်ပဲအဖြစ်ပြမရှိတာကမှနိဗ္ဗာန်အဖြစ်ပြရှိတာတွေကဘာသစ္စာဒုက္ခသစ္စာအဖြစ်ပြမရှိတာကြတော့ဘာသစ္စာဒုက္ခသစ္စာတခြားစီမဟုတ်လားအဲ့ဒီအဖြစ်ပြမရှိတာကိုမြင်တဲ့ဉာဏ်ကဘာသစ္စာဒုက္ခသစ္စာအဲ့ဒီကြတော့ငါးပါးအရှိပါလားဒီလူစစ်သဘောပေါက်ပြီနော်တော်ပေါက်ပြီ။ဩဒီလိုကိုမိဘခုနှစ်ခုလုံးမေးတာလဲငါရှင်ကအဲ့ဒါမဟုတ်ဘူးလို့ပြောတယ်မဟုတ်လား။မှန်ပါဗျာ။ကဲမေးရအောင်မယ်ငါရှင်တစ်မျိုးပြင်မေးရအောင်မယ်။ဟဲ့ဒီသီလမပါဘဲနဲ့ကောနိဗ္ဗာန်ရလို့ဖြစ်သလား။မိဘတစ်မျိုးတော့မှန်ပါဗျာ။ပထမမိဘကသီလပြည့်စုံရင်နိဗ္ဗာန်မရတိုင်သေးဘူးလားလို့ဒီလိုမေးတာမဟုတ်လား။မှန်ပါဗျာ။မရနိုင်သေးဘူးဖြစ်ရမဟုတ်လား။မှန်ပါဗျာ။အခုတစ်မျိုးပြင်မေးအောင်မယ်။သီလမပါဘဲနဲ့ကောနိဗ္ဗာန်ရလို့ဖြစ်သလားမရနိုင်ဘူးဗျာရှေ့စမေအောင်မယ်စိတ်တကူတို့ဒီစိတ်စင်ကြယ်စိတ်မစင်ကြယ်ပဲနဲ့ကောနိဗ္ဗာန်ကိုရလို့ဖြစ်သလားမဖြစ်နိုင်ပါဘူးဟုတ်တယ်နော်နံပါတ်3မေအောင်မယ်ဒိဋ္ဌိမစင်ကြယ်ပဲနဲ့ကောနိဗ္ဗာန်ကိုရလို့ဖြစ်သလားမရနိုင်ပါဘူးနံပါတ်4မေအောင်မယ်အကြောင်းအကျိုးကိုနားမလဲဘဲနဲ့ဘောနိဗ္ဗာန်ကိုအကြောင်းအကျိုးကိုနားလဲတဲ့ညာငါပဋိစ္စသမုပ္ပါကိုသိတဲ့ညာမဟုတ်လားအဲ့ဒီလိုပဋိစ္စသမုပ္ပါကိုသိတတ်တဲ့ညာအကြောင်းအကျိုးကိုနားလဲတဲ့ညာမပါဘဲနဲ့ကိုနိဗ္ဗာန်ရလို့ဖြစ်သလားမဖြစ်သေးပါဘူးနံပါတ်5ပါမယ်သူကအဖြစ်ပြမဟုတ်လားအဖြစ်အပြည့်မမြင်ဘဲနဲ့ကိုနိဗ္ဗာန်ရလို့ဖြစ်သလားမဖြစ်ပါဘူးဗျာနောက်တစ်ခုရှေ့ဆက်မေးအောင်မယ်ဘိင်္ဂညာဘိယညာအာတိနဝညာနိဗ္ဗိဒညာမောဇိတုကမြအတညာပဋိသင်္ခာညာသင်္ခါရုပိကညာအနုလောမညာဆိုတဲ့အလယ်ပိုင်းညာနေမပါဘဲနဲ့ကောနိဗ္ဗာန်ချလို့ဖြစ်သလားဖြစ်ပါဘူးဟိုနောက်ဆုံးကမဲ့ညာမပါဘဲနဲ့ကောနိဗ္ဗာန်ချလို့ဖြစ်သလားဖြစ်ပါဘူးဟင်းခုနပါးဤတော်ဆုံးနေပေါ့ခုနပါးလို့ဆိုနာတော့နိဗ္ဗာန်မရသေးဘူးလားမရသေးဘူးခရားခန္ဓာပါးများမစုံရင်တော့မပြောနဲ့တော့ဟောဟိုကပြောထားတာနော်မှန်ပါဗျာစကားကြီးကလက်တည်းကြီးမဟုတ်လားမှန်ပါဒီမိကုန်းခုနှစ်ခုဒီစင်ကြယ်မှုစင်ကြယ်မှုဆိုတဲ့ဝိတုဒ္ဓိဝိတုဒ္ဓိမဟုတ်လားမှန်ပါစင်ကြယ်တာဘာလို့ဝိတုဒ္ဓိဒီဝိတုဒ္ဓိခုနှစ်ပါးလုံးပြည့်စုံလာတော့မှအရှင်ဘုရားနိဗ္ဗာန်မြောက်နေသေးဘူးလားမေ့တယ်မဟုတ်လားမရောက်နိုင်ဘူးဘုရားပြည့်တယ်မဟုတ်လားခုနှစ်ပါးလုံးပြည့်စုံတာတော့မရောက်နိုင်ဘူးခင်ဗျာခုနှစ်ပါးလုံးမပြည့်စုံရင်တော့မပြောနဲ့တော့ဟုတ်ကဲ့နော်မရှင်းစကားကလည်းလက်တည်းကြီးဘယ်လိုလုံးမှရမှာလဲအဲ့လိုဆိုရင်တပည့်တော်ဥပမာနဲ့ပြောမယ်ခင်ဗျာဥပမာနဲ့ပြောရင်တော့အရှင်ဘုရားသဘောပေါက်မှာပါပဲအော်ပြောသမှာပြောသမှာအေး
ဥပမာနဲ့ပြောရမယ်ဆိုရင်တပည့်တော်တို့အခုဒီသာဝတိမှာကောသလပင်ကြီးနန်းစားနေလားမဟုတ်လားဗျာဟုတ်တာပဲဒီလိုဆိုရင်ကောသလပင်ကြီးကဒီလိုလုပ်ကြဆိုဗျာသာကေတသူ့ဆွေမျိုးရှိသည်ဆွေမျိုးတည်းရှိတဲ့သာကေတကိုကြွားတယ်ဆိုကြပါစို့ဥပမာနော်သာကေတနဲ့ဒီအဲသာဝတိဘလောက်ပဲဝေးဝေးခုနှစ်ယူဇနာအောင်ပဲဝေးတယ်ထားပါစို့ဥပမာလို့ကနော်ဒီသာကေတနော်ဒီသာကေတမဟုတ်ဘူးနော်ဟုတ်အိန္ဒိယမှာရှိတဲ့သာကေတဟောသာဝတိနဲ့ခုနှစ်မိုင်ဝေးတယ်လို့ဆိုကြပါစို့အဲ့ဒီဝေးတဲ့ဆွေမျိုးတွေရှိရခုနှစ်မိုင်ဝေးပါတဲ့သာကေတကိုကောသလဘင်းကြီးကသွားမယ်နော်သွားတဲ့အခါယထာနဲ့သွားမယ်ဘာနဲ့သွားယထာဆိုတာကအခုရင်းနေရတဲ့ယထာကြီးတွေပြောတာမဟုတ်ဘူးအဲဒီလိုဒီစေအရင်ကြီးတွေလည်းယထာပြောတာမဟုတ်ဘူးမြင့်လဲပြောတာဘာပြောတာလဲမြင့်တက်ပြီးတော့မောင်းတဲ့ဥစ္စာကိုမြင့်ယထာခေါ်တယ်မဟုတ်လားအဲ့ဒါကိုသူတို့ကယထာလို့ပဲခေါ်လိုက်တာအဲ့ဒီယထာနဲ့သွားမယ်ရှင်ပြန်ကြီးကမဟုတ်တော့ကနေတော့မသွားဘူးနော်မှန်ပါဗျာမြင့်ရှင်ပြန်ကြီးကမြင့်လဲတဲ့ဥစ္စာနဲ့သွားမယ်တဲ့မှန်ပါဗျာအဲ့ဒါကကြတော့ပါဂိတနဲ့ဒီပါဝတိခုနှစ်ယူဇနာသဘောထားတာမဟုတ်လားအေးဘယ်တော့ပဲဝေဝေခုနှစ်ယူဇနာပဲထားကြပါစို့သွားတဲ့အခါမှာတယူဇနာယထာတစီတယူဇနာယထာတစီနဲ့သွားမှာယထာပဲတစီနဲ့သွားမှာနော်စီစဉ်စီလို့အမိတ်နဲ့ဒီလိုတတ်မှတ်လိုက်တော့ရှင်ပြည့်အမိတ်ချက်ချင်းစီစဉ်ရတာပေါ့အဲ့ဒါလို့လည်းပြီးပါပြီရှင်မင်းကြီးလို့လည်းပြောရောမင်းကြီးကအဝတ်အစားတွေလဲလှယ်ပြီးတော့နန်းတော်ဘောကဆင်းလာတာပေါ့ဒီတော့နတော့ဦးချေဒီမှာလေကားရင်မှာမြင်လဲတည်းရထားတာတွေ့တယ်လေအဲ့ဒီပေါ်မှာတက်လိုက်ရောကဲမောင်းกว่าဆိုပြီးတော့သာကိတကြောင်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 နဲ့သွားတော့တာပေါ့ရှင်ကြီးကြီးကလေပြင်းလဲဆိုတော့လေဒီလိုပဲနေမှာပေါ့အဲ့ဒါလို့လည်းသွားလိုက်တာတယူဇနာဆုံးမရောတယူဇနာလည်းဆုံးရောဟိုမှာမြင်လဲတည်းရထားတာတွေ့တယ်တော့ဟာမြင်လဲတည်းရတယ်အဲ့ဒီရင်မြင်လဲပေါ်မှာပြောင်းပြီးတက်လိုက်တဲ့ဒီပရမလာခဲ့တဲ့မြင်လဲကမလို့အတော့လို့မလို့မင်းပြန်တော့ဟုတ်ကဲ့နော်ဒီတော့ပြန်သွားတယ်ခုဆိုရင်ဒုတိယမြင်လဲပေါ်ရောက်နေပြီမဟုတ်လားအဲ့ဒါနဲ့ဆက်သွားတော့ဒုတိယမြင်လဲနဲ့ဒုတိယယူဇနာခྱི་သွားနေတာပေါ့ဟိုးသွားနေတဲ့ကြောင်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 နဲ့ဒုတိယယူဇနာခྱི་လည်းဆုံးတာပေါ့အဲ့ဒါဆုံးတာနဲ့တပြိုင်တည်းဟောက်ပေါ်မှာမြင်လေတစီတတ္တိယယူဇနာခီးရဲ့အစမှာတွေ့နေတယ်။ရက်ခွဲဆိုပြီးတော့ဒုတိယမြင်လေကိုရက်ပြီးတော့တတ္တိယယူဇနာခီးသွားမယ်မြင်လေဘောကိုတက်လိုက်တယ်လေ။ကဲဒုတိယယထာလည်းပဲမင်းမလို့အတော်ဦးမင်းတော်ဝင်ကြည့်ပြီးပြန်တော့အဲ့ဒီနည်းနဲ့တတ္တိယယထာနဲ့တတ္တိယယူဇနာခီးသွားနေတာပေါ့နော်။အဲ့ဒါလိုပဲသဒ္ဒထယထာနဲ့သဒ္ဒထယူဇနာကိပစ္စမယထာနဲ့ပစ္စမယူဇနာကိသတ္ထယထာနဲ့သတ္ထယူဇနာကိတတ္တမယထာနဲ့တတ္တမယူဇနာကိသွားလိုက်တာဆုံးလဲဆုံးရောဟိုတာကိတာရောက်တာပေါ့ဟာရောက်တာနဲ့တပြိုင်နဲ့ဝိုင်းဝိုင်းအောင်လာကြတာရှင်ဟိုကဆွေတွေမျိုးတွေမင်းကြီးရောမိဖုရားကြီးရောလာပြီးတော့ဟာလာပါကြပါကြပါမလာတာလည်းကြလာပဲကောင်းတော့လာခြင်းဖြစ်ပါတဲ့ဆိုပြီးဝိုင်းပြဝမ်းပါအဲ့လည်းစီကြကြတယ်လေဟာရှင်မင်းကြီးနေကောင်းရင်လားကောင်းလို့လာတာပေါ့ကွယ်မိဖုရားကြီးရောနေကောင်းကောင်းပါတဲ့ကွယ်တတော်သမီးတော်တို့ရောအိုးမင်းတို့ကလည်းကွယ်အဘောပါမပြေသေးဘူးမေးလိုက်ရတာသူတို့လည်းနေကောင်းရပါတဲ့ကွယ်အာကြပါကြပါဆိုပြစားစရာတောက်စားတွေရေမိုးတွေပေးလို့ရက်တိခတ်ပေးပေါ့ဒီစမှာဥမေရဥမေအရှင်မင်းကြီးဒီယထာနဲ့ဒီယထာနဲ့လာခဲ့တာလားဟုတ်ကဲ့နော်ပါဝတိကနေပြီးတော့ဒီသာဂိတရောက်အောင်ဒီယထာနဲ့လာခဲ့တာပါလားလို့မေးတယ်မဟုတ်ဘူးကွယ်ဒီယထာကသတ္တမယထာ90မြောက်ယထာဩဩ90မြောက်ယထာဒီထားပေါ်မတက်ခင်တော့ဟာဖက်တဲ့တော့လာတော့မင်းကြီးချီချီလာခဲ့သလားလဲနေလားလှင်းနေလားဝေါ်နေလားထန်းစင်နေလားဩမင်းတို့ကလည်းအမေးစားတက်ထူတာကိုကွယ်ဘယ်ဟုတ်မလဲကွယ်ဒီတတ္တမယထာမရောက်ခင်သတ္တမယထာရှိသေးတယ်ဩဩဩသတ္တမယထာပေါ်မတက်ခင်တော့ပစ္စမယထာရှိပစ္စမယထာပေါ်မတက်ခင်သတ္တမယထာပေါ်မတက်ခင်တတ္တယထာပေါ်မတက်ခင်
ဒုတိယထားပါမတက်ခင်အဲ့ဒါလိုယထာခွန်စင်းနဲ့လာတာကွအရှင်းစင်အဲ့ဒါလိုလာခဲ့တာလို့ဒီလိုပြောပြပါတယ်ဟေးအဲ့ဒါလိုလာခဲ့လို့ခုတ္တမခွန်စင်းမြောက်ယထာနဲ့ဒီကိုရောက်လာတာကွဒီလိုပြောပါတယ်ဟေးဒါဖြစ်ရင်ရောက်လာတာကတော့တတ္တမယထာပါပဲဒါပေမဲ့သူ့အစွမ်းကြည်လားသတ္တမယထာလည်းပါသေးတာပေါ့သတ္တမယထာပို့ပြီးလို့တတ္တမပေါ်ရောက်တာမဟုတ်လားသတ္တမကောသူ့အစွမ်းကြည်လားပစ္စမယထာပါတာပေါ့ဟုတ်တယ်မဟုတ်လားပစ္စမယထာကောသူ့အစွမ်းကြည်လားစတုထယထာမပါဘူးလားဒုက္ခယထာကောသူ့အစွမ်းကြည်လားတတ္တယထာပါသေးတယ်တတိယထာကောသူ့စွမ်းကြီးလားဟုတ်ပါဘူးဒုတိယထာပါသေးတာပေါ့ဒုတိယထာကောသူ့စွမ်းကြီးလားပထမထာကပို့ပေးတာဟုတ်ပါဘူးအာလုံကိုစီကိုငါကိုလို့ကိုလို့ကြလို့မလို့ဟိုသတ္တမဘောရောက်ပြီးတော့သာကိတာတရားတော့ထိုက်တာမဟုတ်လားအဲ့ဒါလိုပါပဲဗျာဒီမလဲပဲဝိတုဒ္ဓိခုနှစ်ပါးပြည့်စုံတာတော့နိဗ္ဗာန်မရောက်သေးဘူးဗျာမပြည့်စုံရင်တော့မပြောနဲ့တော့လို့ပြောတယ်မဟုတ်လားဒါပေမဲ့လို့ဟိုနိဗ္ဗာန်ရောက်အောင်ဆိုတာလည်းပထမဖြစ်ဆုံးဖြစ်တဲ့ဝိတုဒ္ဓိတိလဝိတုဒ္ဓိမပါဘဲနဲ့မဖြစ်ဘူးဗျာစိတ်တဝိတုဒ္ဓိမပါဘဲနဲ့လည်းမဖြစ်ဘူးဒိဋ္ဌိဝိတုဒ္ဓိမပါဘဲနဲ့လည်းဖြစ်ဘူးကိဉ္ထာဝိတရဏဝိတုဒ္ဓိမပါဘဲနဲ့လည်းမဖြစ်ဘူးငါကူမြောက်ဆိုရင်မက်ကမက်ကအဖြစ်ပြက်ကိုမြင်နိုင်တဲ့ညာမဟုတ်လားအဲ့ဒီညာမပါဘဲနဲ့လည်းမဖြစ်ဘူးညာတာပြိပတညာတတဝိသုတိဆိုတာအလေပိုင်းညာနေမဟုတ်လားအဲ့ဒီညာနေမပါဘဲနဲ့လည်းနိဗ္ဗာန်ကိုမမြင်နိုင်သေးဘူးကိုနောက်ဆုံးညာတာတတဝိသုတိဆိုတာမက်ညာပုံညာမဟုတ်လားသူမပါဘဲနဲ့ကောဖြစ်ခဲ့လားမဖြစ်ဘူးသူတို့ကိုရောက်အောင်ပို့တာလည်းအစစ်အစပို့ပြီးတာမဟုတ်လားဩဩဩဒီလိုကိုဒါဖြင့်အရှင်းစက်အကုန်လုံးပါလို့ဒါဒီကိစ္စကြီးပြီးတာပေါ့မှန်ပါဗျာအေးဘာနဲ့တူတယ်ဆိုရင်ဘုန်းကြီးတို့ဟောချောတိုင်းတက်တာနဲ့တူတာပေါ့မှန်ပါဗျာချောတိုင်းတက်တာဆိုရှိတာပေါ့ဘုန်းကြီးတို့အလှပွဲကြီးကျယ်လုပ်တဲ့အခါတို့လွတ်လပ်ရေးပွဲကြီးတွေလုပ်တဲ့အခါမှာကွင်းမြင့်ကြီးထဲမှာဝဘူးဝါတိုင်းကြီးစိုက်ထားတယ်လေမှန်ပါဗျာဝဘူးဝါတိုင်းကြီးထဲမှာအဲ့ဒီအစ်စ်ကလေးတွေပေါက်ပြီးတော့စီတွေထည့်ထားတယ်ဟုတ်ပဲအစ်စ်လက်ရှိတွေထဲကဟိုအစ်စ်တဲ့လက်ရှိတွေရှိတယ်စိုက်ထားတဲ့တွဲကလည်းချောင်းချောင်းဆက်ရည်ကြီးပေါ့ထုတ်လိုက်ရမ်းလိုက်လို့ရှိရင်ဒုက္ခပါအောင်ချောင်းချောင်းကြီးစိုက်ထားတာအဲ့ဒါနဲ့ဟိုအတက်မှာတက်ပြီးတော့ပစ္စည်းလေးတစ်ခုထားတယ်လေဒီဥစ္စာကိုတက်ယူနိုင်တဲ့သူဟိုကပစ္စည်းကိုအလကားယူစေဆိုတော့ထားပြီးတော့တက်ကြတယ်တဲ့တဲ့ကတဲ့တဲ့ဆိုရုပ်လို့လို့နေတယ်ပေါ့လားရုပ်လို့လို့ဆိုပေမဲ့ထုတ်ခါနေတာဆိုတော့ဒီထက်ကအစီကထွက်တာပေါ့အာထွက်တော့ဘူးချော်ပြီလားအာရလူရလူတဲ့တဝက်လောက်လည်းရှိရရှိရရပုတ်ထုတ်အောင်ကြတာအာချော့ကြတယ်မဟုတ်လားအဲ့ဒီတွေပြရဝိုင်းကြီးရဟာရပြောရအောင်လုပ်တာပေါ့နောက်ကြောက်ကမကြည်တာလူထားတဲ့ပြတယ်တဝက်သားသားလောက်ရှိတယ်ဒီလူတော့ရတော့ပဲတယ်လေဆိုပြီးဒီကရှောပုတ်ကြတယ်မဟုတ်လားနောက်ထပ်တက်တယ်တော့လေဟုတ်ထဏရကဒီလိတာမရောနဲ့ပုတ်နေကြတယ်မဟုတ်လားဩဩအဲ့လိုလုပ်တာအဲ့ဒီမှာနောက်တယောက်ကပြောတယ်ကဲဒီလောက်ရှိလာတာကွာမင်းကတော့ပြေစားငါလည်းကတော့ကြိုက်မယ်ဆိုပြီးတော့ကတော့ကြိုက်ပြီးတော့ဒီဥစ္စာကြီးကိုကလပတ်ချိတ်ဖက်တယ်မင်းကလည်းကတော့ကြိုက်ငါဖြင့်ကိုခေါင်းနဲ့ခွေတာခုနောက်ပြလဲလာခဲ့အောင် ground ချိန်အဲ့ဒီဥစ္စာကလပတ်ချိန်ဒုတိယလူရဲ့ဖင်ကိုခေါင်းနဲ့ခွေတာခုတယောက်ကလည်း ground ချိန်အတ္တိယလူရဲ့ဖင်ကိုခွေတာခုတယောက်က ground ချိန်အဲ့ဘာကြတော့သုဒ္ဓလူရဲ့ဖင်ကိုခေါင်းနဲ့ခွေနောက်တယောက်ကပစ္စမလူရဲ့ဖင်နောက်တယောက်ကသတ္တလူရဲ့ဖင်တူလို့မဟုတ်လားနောက်တယောက်ကသတ္တမလူပေါင်းပဲတယောက်တော့ခွန်ရအောင်အဲ့ဒါလို့ခွန်ရအောင်ငါတက်မယ်ငါတက်ပြီပဲမင်းတို့ကလက်ရဆိုသူကတလက်မလောက်ကလေးတက်တယ်ตุ๊ออกกะลูยะตะเล่มาละเวตะตะตูละช่อละช่อละเวช่อเปะลูลู9หยกหีพี่ละเนราซะรออกุช่อเนจะเยละจะครับอะเลลูกะผิผิแท้กะลูกะผิจะกะมาออกกะลูยะคันละเอตุสุปองแฟทะบะมะจะบูทาบะเฮยาบะเฮเนญาเยญาเยเนตะหยกตะเล่มาละตะเล่มาละตะดาหมอละเอลูเนตะยุยยุยตะยุยเนอะเทนะหยกละบิยาบะเฮตาบะเฮเนจูซันจูซันเนอะเทนะเตะแต่ดิชวยดิฮ้อโหโหเลเวลหน้าที่ของกัดตาพี่บ่อย่าแม้ทีเนี่ยเฮ้ยอย่าแม้ทีเนี่ยเฮ้ยจูซายช้อแล้วไม่จ๋าช้อတော့ช้อล่ะพอคนเดียวสู้ป้องนี่ล่ะสู้อกุนช่อไม่จ๋าล่ะเนาะ
เอ้ดิเดี๋ยวฮู้อัตถะพญาเดียวยောက်တော့ฮู้อัตถะซုံးตัตตมะลูกอ่ะอบอมาฉีถ่าได้ปิสิกะลีโหลิถี่ซုံးมาโดด่าได้ปิสิกะลีโหลิก็ได้ซั่วผุบไปแล้วอ๋องบ้าสွ่นไหลล่ะบ่อ๋องบะเฮ้ဆိုပြီးတော့သူဝိသာအားတဲ့ခုနှစ်ယောက်လို့ဆင်းလာကြတယ်အဲ့ဒီမှာပန်းစွတ်တာကတော့ตัตตมะลูกပန်းစွတ်တာပဲသို့တော့သူအစွန့်ကြည့်တာဟုတ်ဘူးသူမကြောက်အောက်ကပြက်တဲ့သတ္တမလူရဲ့အစွန့်နဲ့ပါသေးတာပေါ့သတ္တမလူကတော့သူ့အစွန့်ကြီးလားသစ္စမလူအစွန့်သစ္စမလူကလည်းသူ့အစွန့်ကြီးတယ်မဟုတ်ဘူးစရုဋ္ဌလူအစွန့်စရုဋ္ဌကလည်းတတ္တယလူအစွန့်တတ္တယကလည်းဒုတိယလူအစွန့်တတ္တယကလည်းသတ္တမလူအစွန့်နဲ့ပါသေးတာပေါ့ခုနှစ်ယောက်ပေါင်းလို့သာရင်ချောမကြပဲကြတာမဟုတ်လားအဲ့ဒါလိုပဲကြည့်မယ်ဟိုသတ္တမမျိုးဖြစ်တဲ့မဉ္ဇဉ်ဖူညာကနိဗ္ဗာန်ကိုမြင်တယ်ဆိုမယ်သူတဲ့သူဖြစ်အောင်ရှိဘက်ကသတ္တမမြောက်ပစ္စမမြောက်သရုတ်ထမြောက်တတိယမြောက်ဒုတိယမြောက်ဒါလည်းမပါဘူးလားပါပါပါပထမဆိုတဲ့အချက်လက်တွေပါပါမစုလို့ပေါင်းလို့မြင်တာမဟုတ်လားဟောအဲ့ဒီလိုကိုခုနိဗ္ဗာန်ကိုမြင်တယ်ဆိုတာမဉ္ဇဉ်ကမြင်တာမဟုတ်လားသတ္တမမဉ္ဇဉ်ကမြင်မယ်မယ်လို့သူအစွမ်းကြည့်လားဟုတ်ဘူးချောတိုင်းတက်တဲ့အခါလူခုနှစ်ယောက်အဲကိုစီကိုစီအလုပ်လုပ်ကြတယ်လို့ပဲဟုတ်ကဲ့နော်ဟောပြုံးလို့ပေါ့အနာနာထောင်ပြီးတော့နေတဲ့အရှင်သာရိပုတ္တရာကြီးရဲ့ပြုံးလို့တော်တော်တော်တဲ့ပုဂ္ဂိုလ်ပဲဥပမာပြီးကောင်းတယ်မဟုတ်လားကြည့်စမ်းပါဦးယထာ90ယထာ90ပါကိတရောက်အောင်ယထာ90ကိုယ့်အောက်ကိုလုပ်ကြတာမဟုတ်လားတော်လိုက်တာကွယ်မင်းလူပုဂ္ဂိုလ်ကိုလေကောင်းမှုလုပ်ပြီးတော့ကောင်းဖို့ကိုအမြဲတောင်တင်ထားဖို့ကောင်းတယ်ချီးကျူးတာပေါ့မင်းကတစ်ဖက်သားနားလည်အောင်ပြောတတ်တာပဲကွယ်ပြောတယ်ဒီယထာ90နဲ့ကြတာမဟုတ်လားဟုတ်တယ်ယထာ90မကြခင်တုန်းကမှာပေါ့ဘုံကြီးຫນွေပိုင်းဆောင်ကနောက်ပိုင်းຫນွေပိုင်းလောက်မှာအဟုတ်ကောတောင်းသွားပြီးတော့တရားအထုတ်တာကောတောင်းစွာဒီဓမ္မပြေတောင်းပဲအစွန်ဆုံးပေါ်သူ့ကိုပဲပြေဒီပဲရှိတော့တယ်ဒီကကြည့်တဲ့ရေဒီပဲရေနှခမ်းပဲနင်းနေလေးအောင်မေတာအောင်မေဟိုရောက်တော့ကြောက်တောင်ကြီးတွေရှိတယ်ဗျမြို့ပြင်ပဲကြောက်တော့ကြောက်တောင်ကြီးတွေအမြင်ကြီးတွေဘုံကြီးနေတဲ့တောင်ကြီးဆိုရင်ပေ3000နီးပါးလောက်မြင့်တယ်အဲ့တော့မြင်တဲ့တောင်ကြီးကိုတက်ကြရတာဒီတုန်းကဘုန်းကြီးကလည်းနေမကောင်းပြီးစသာသာသိပ်ပြီးတော့လည်းမတက်နိုင်တာလည်းတမျိုးပြီးတော့အဲပြုစုတဲ့သူတွေကလည်းဘုန်းကြီးကိုပြုစုချင်တဲ့အနေနဲ့ဘုန်းကြီးကိုထားစင်နဲ့လုပ်တင်တာဘုန်းကြီးကိုဘုန်းကြီးကိုအဲ့ဒီတောင်ကြီးပေါ်ကိုထားစင်နဲ့တင်ကြတယ်လေကလထိုင်ကိုဝါနှလုံးထိုးပြီးတော့ဟိုဘက်နှစ်ယောက်ဒီဘက်နှစ်ယောက်ကြရရပင့်တဲ့သူတွေနဲ့လူ6ယောက်လောက်ဝိုင်းထန်တဲ့ဘုန်းကြီးအပေါ်ပင့်သွားတာပေါ့မှန်ပါဗျာအဲ့ဒီခက်ခက်ခဲရဲ့အဲ့ဒီတောင်ကြီးပေါ်ကိုဘုန်းကြီးကိုထန်တင်တယ်လေမှန်ပါဗျာအဲ့ဒီတင်တဲ့အခါမှာဒီတောင်ခံတဲ့တငယ်ကစဉ်းစားတယ်ငါဘာနဲ့တင်ရပါမလဲစဉ်းစားရင်းသားနဲ့ဒီဝိတ္တုတ်ဒီ9ပါးသွားသတိရတယ်တဲ့ယထာ90နဲ့ဥကောတိတာကိုတောင်းကြီးပေါ်မှာတင်မယ်ဒီလိုပေါ့လေဒီမှာယထာ90ဟုတ်တော့ဒီ9ပါးကိုယထာ90ဥပမာလောက်ထားတယ်မဟုတ်လားအဲ့ဒါနဲ့ဟိုကိုနေမဲ့လေတောင်းထိပ်ပေါ်ကကြောင်းတယ်အခုတောင်းကြီးအခြေကိုသူတိုင်းပါပြီးတော့ခုနှစ်ပုံပုံနာပေါ့ပထမဆုံးအပုံကိုရှင်သီလဝိတ္တတိဆိုပြီးတော့တိုင်ကလေးစိုက်ထားတယ်ကြကြနနကပြားလေးနဲ့ရေးပြီးတော့သီလဝိတ္တတိလို့ဒီလိုရေးထားတယ်အဲအစတော့ဘာပြပါလိမ့်မယ်လို့နောက်တူပြောတယ်အဲ့ဒါလို့လုပ်ပါတယ်ဒုတိယအပုံကြတော့စေတဝိတ္တတိဆိုပြီးတော့ကပြားလေးကြကြနနရေးပြီးတော့ကတ်ထားတယ်တိုင်ကလေးကလည်းကြကြနနသက်သက်ရရပေါ့တတိယနေရာကျတော့စေတဝိတ္တတိစတုတ္ထနဲ့သီလဝိတ္တတိစေတဝိတ္တတိတတိယနေရာကျတော့ဒေဋ္ဌိဝိတ္တတိစတုတ္ထနေရာကျတော့ကင်ခာဝိတရဏဝိတ္တတိဟုတ်တယ်မလားအင်းပစ္စမနေရာကျတော့မေကာမေကာညာနာဒသနာဝိတ္တတိသတ္တမနေရာကျတော့ပฏิပဒာညာနာဒသနာဝိတ္တတိတတ္တမနေရာကျတော့ညာနာဒသနာဝိတ္တတိဆိုတော့ခုနှစ်ပုံပို့ပြီးတော့တက်တူလောက်ထားတယ်ဥခောတိတာကိုယထာ90နဲ့တောင်ထိတ်ကိုပို့တယ်သူဒိဗေကလေအဲ့ဒါလို့လောက်ထားတာအဲ့ဒီဇာတိကဒီတငယ်အားဒီလမ်းမတော်မြို့နယ်ကပါပဲနော်16လမ်းလား
ပြီးအဲ့ဒီဥကြိုင်ဟင်းတော်တနခင်တို့ရဲ့သားသမီးများဖြစ်ပါတယ်သူတို့မောင်နှမ3ယောက်အငယ်ဆုံးလူမ29နှစ်လောက်ရှိသေးတယ်ဒီလူကစတာအလကဆိုရင်28နှစ်ကျော်ကျော်ဟောအကြီးဆုံးကအမကြီး29နှစ်ကျော်ကျော်လောက်ရှိမယ်ဒီမောင်နှမ3ယောက်ကတာဝန်ယူတာဘုန်းကြီးအတွက်ကြောင်းဆောက်ပေးတယ်ဝါကြောင်းပေါ့တောင်ကြီးပေါ်မှာနေစဉ်ဟောအင်းကနေပြီးတော့အမကြီးလုပ်တဲ့သူကချက်ပြုတ်ဟောညီကိုနှစ်ယောက်ကတယောက်တည်းကြီးတောင်ကြီးပေါ်မှာတက်ပြီးတော့ဆွန့်ပို့တာမှန်ပါဗျာဘုန်းကြီးဆွန့်ကတော့မဖွက်ရပါဘူးအဲ့ဒါဆွန့်ပို့ပြီးတော့ကဲဘုန်းကြီးသဘောကျကိုယ့်အလုပ်ကိုလုပ်ပြီးတော့ဆိုတဲ့ညီမျိုးနဲ့လေမှန်ပါဗျာအဲ့ဒီဟာသွားသတိရတယ်အဲ့ဒီတုန်းကဝိသုဒ္ဓိ9ပါးနဲ့တောင်ကြီးပေါ်ကိုတင်ပို့လိုက်တာမှန်ပါအဲ့ဒါလိုတကယ်တငယ်ဒီပါပဲတရားတရားလည်းကောင်းရပါတယ်ခုလိုကုသိုလ်ခုလိုတရားအလုပ်အထုံးမယ်ဆိုရင်သူတို့ကပြစ်ခတ်ပြီးတော့ကိုပဲဒီမှာထောက်ပင်နဲ့ချမ်းသာအောင်ပံ့ပိုးတယ်ဒီလူတငယ်ဒီပါညီကိုမောင်နှမ3ယောက်လုံးတော်ကြပါပြီတယ်တကယ်တော်ကြတဲ့တငယ်မတွေပဲဒီလူပဲအောင်ပင်ခဲ့ပါတယ်သူတို့တွေကြိုးစားတာကိုကြည့်ပြီးတော့ကိုကလည်းပေါ့လို့ပဲရမလဲအဲ့ဒါလို့ယူဇာခဲ့ရပါသေးတယ်။အဲ့ဒီမှာဆိုရင်ဝိသုဒ္ဓိ9ပါးနဲ့ပို့တာတွေ့ခဲ့တယ်နော်။အေးဒီမလဲပဲကြည့်ပါအောင်ဝိသုဒ္ဓိ9ပါးအကြောင်းကိုပြောပြတော့နားမလည်ဘူးလို့အရှင်သာတိဗုဒ္ဓကြီးကဆိုတာနဲ့ဟိုကအဲဘာနဲ့တို့ယထာ90နဲ့ဥပမာပေးပြီးတော့ရှင်းတယ်မဟုတ်လား။ဒီကတော့လင်းလို့တော်ပြီတယ်ကွယ်မင်းကသိတော်တာပဲအပြောကောင်းအဟောကောင်းဥပမာအပေးကောင်းပဲသူများတစ်ဖက်သားနားလည်အောင်ပြောနိုင်တယ်မင်းလိုလူခေါင်းဘူးလုပ်ပြီးတော့ခေါင်းပေါ်မှာတင်ထားဖို့ကောင်းတယ်ဒီလိုပြောတာပြီးတော့မင်းကကြီးနေလို့လားငငယ်တောင်းတောင်းဆိုရင်ငါဖတ်တဲ့ငုံထားရှင်နေတယ်ဘာဖြစ်လို့တော့မေးချင်တဲ့အခါကျတော့ဗဇတ်တဲ့ထုတ်ထုတ်မေးရအောင်လို့တဲ့ဒီကပြောတာတော့စတတိပုတ္တကြီးပြောတာခွှေပြွေမယ်နော်အဲ့တော့ဟိုကလည်းပြန်ပြောတော့အမေအရှင်ပြားကလည်းကြီးနေလို့သားတဲ့ငငယ်ဆောင်းဆောင်းဆိုရင်တပြိတော့ခတိခွင်သွားနေတာတဲ့ဘာဖြစ်လို့လဲဆိုတော့မော့မော်မိတိုင်းဖြစ်နေလို့တဲ့ဒီလိုပဲခွှေပြွေနော်အရှင်သာတိပုတ္တရာနဲ့အရှင်ပုံနာအရှင်သာတိပုတ္တရာကတော့တိပိတာပါသူ့ကိုအရှင်ပုံနာဆိုတာအရှင်ပုံနာကမသိဘူးနော်အခုလာမေးလို့သားဖြေးနေတာနော်အရှင်ဘုရားသူများကိုသာမေးမိနေတာကိုနာမည်လည်းပြောဥပမာပေါ်တယ်ဤကွယ်ငငယ်လုံးကတော့ငါခေါ်ကြတာအိမ်ကလည်းမှဲ့ပေးတာပါဝန်ကြီးကလည်းခေါ်တယ်ဥပဒိတ်တာတဲ့ဘယ်လိုတဲ့တို့ဥပဒိတ်တာအဲ့လိုခေါ်ကြတဲ့ကွယ်အခုကြီးလာတော့အသက်ကြီးလာတော့ဘေးကတရသုံးဖို့ဒီကခေါ်ကြတာကတော့လက်ရတော်ယံသာရိပုတ္တရာပါတယ်တို့လက်ရတော်ယံသာရိပုတ္တရာအာဒီငါဖြစ်တော့အခွင့်အရေးပဲလေးလေးဖျာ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 းလက်စားတတ်တော့တကယ်ဖျားနဲ့တူတဲ့ကိုတော်ကြီးနဲ့တွေ့နေပြီတာကိုမသိဘူးနော်ပါဠိပုတ္တရာဆိုတာဖျားရဲ့လက်ရတွေ့ရလို့ကြားဘူးတယ်လေကြားဘူးပဲမယ်လို့လူကိုမတွေ့ဘူးဘူးအဲ့တော့မသိဘူးခုစကားပြောနေတာပြီးတော့ပြီးနေပြီမဟုတ်လားအာခုကျမှလန့်သွားတယ်အမလီအရှာတော့ငါသာအရှင်သာတိပုတ္တရာလို့သိရင်တပိတော့ဒီလောက်ညံနေလဲထွက်မှာမဟုတ်ဘူးဗျာတပိတော့မှားလာရှိရင်ခွင့်လို့ပါမပါပါဘူးငါရှင်တော်လိုက်တာဟောပြောတယ်လေဒီတော့ရှင်သာတိဗုဒ္ဓခုလူပြောကားပြမှာတည်တယ်ဆိုတော့သူကထူးထူးခြားခြားကြီးမหนีဘူးပေါ့ကြီးစံဖျားမှာတပါညံပင်ညာသူအကြီးဆုံးမဟုတ်လားအဲ့တော့ကြီးနေပြမယ်လို့မောင်းမောင်းမောင်းမရှိသလားမရှိဘူးမှိန်မှိန်ပဲနေတာဟုတ်ကဲ့နော်ဘုန်းကြီးတို့ထင်တာကလက်ရတော်ရကြီးဆိုပြီးတော့မောင်းမောင်းမောင်းမလို့ထင်တာနော်ဟောမမျက်မှန်ကြီးမြတ်တဝုံဝင်တယ်ဒီလိုအောင်မေးလားနော်ဟုတ်ကဲ့လားဟုတ်ဘူးရိုးရိုးပဲနေတယ်ပေါ့သင်္ကန်းလည်းရိုးရိုးဝတ်တယ်အနေသားထိုင်တာလည်းရိုးရိုးမှိန်မှိန်ပဲမဟုတ်လားအမေစားတဲ့မှာလေးညူညူပိန်ပိန်လို့ဒီလိုပြောတယ်အမေညံပညာကကြီးလိုက်တာတကယ်တပ်ပင်ရတဲ့ညံပိုက်ရှက်ဘုရားတခင်ကြီးရဲ့ပြီးသူအကြီးဆုံးမဟုတ်လားအဲ့ဒါတို့ကိုယ်တော်ကြီးပါတယ်ပြီးတော့မမာနာလည်းမရှိဘူးနော်ခုရှင်လည်းရှင်တယ်မဟုတ်လားခက်ရွှေရွှေခက်နောက်နောက်ပြောနေတာသူကတခါတုန်းကများဆိုလို့ရှိရင်တန်ခါကိုစွန်းစားကြွတာတန်ခါတော့900ကြွတော့မယ်ဆိုတော့ចောင်းထဲမှာစင်တန်းပြီးတော့နေတာအကြီးဆုံးကိုတော့အရှိဆုံးကနောက်တခါဒုတိယကြီးတဲ့သူတတိယကြီးတဲ့သူအရနေအမြင်လည်းစင်းနေတာပေါ့အဲအရှင်ပြားရှိကြွဖျားအရှင်ပြားနောင်နာကြွဖျားဒါလို့စင်းနေတော့ဆိုတော့အလွတ်လို့ရင်ဆိုတော့တင်ခါကတစ်ဖက်ဆွဲကြပါတာပေါ့နောင်နာလည်းရောက်ပြီးပြင်ပေါက်စာလေးကပြောတယ်
အမေအရှင်ဘုရားကလက်ရတော်ရည်လဲသူသည်သင်္ကန်းကြီးအပြင်ဘယုဘယကြီးစွန့်တောင်ဆွဲကြီးဒီလိုပြောတာကိုတကယ်ဆိုကိုရင်ကလေးကပြောတာခောက်နဲ့ခောက်ခောက်လိုက်ဖြစ်တာပဲနော်မခောက်ဘူးခိုးနာသွားပြီးတော့သင်္ကန်းကိုပြင်းယုံနေစက်စက်နာနာယုံပြီးတော့ကိုရင်လေးစီပြန်လာပြီးတော့ကဲဘယ်လောက်ကဲဘယ်နဲ့လဲဆရာတော်လောက်ပလာတဲ့ဘုရားကိုရင်ကလေးကိုအဲ့လိုနော်အဲ့လိုပါဒါဓမ္မကသေးဘူးပြောသေးတယ်တတဟုပပစီတော်တန်တော်ဇာတိယာတတဝုတိကောတောပိမံအနုသာတိယပံပိဿာမိမတ်တကိဒီကရတော့ဒီကနေ့မှဝုတ်ပြီးတော့လာတဲ့ကိုရင်ကလေးအဲ့အဖြစ်ခုနှစ်နှစ်လောက်သာရှိတဲ့ကိုရင်ကလေးဖြစ်ပြီတဲ့သူ့ကိုအကြောင်းနဲ့အကျိုးနဲ့ဆုံးမလာလို့ရှိရင်လေးလေးစားစားဒီဥထိပ်ဖြင့်ခံယူပါမယ်ဒီလိုပြောတယ်ဒီလောက်ဉာဏ်ကြီးတဲ့ပုဂ္ဂိုလ်ကြီးကမမာနမထားဘူးနော်သူကိုဆုံးမလို့ရှိရင်ပေါ့စာလေးကိုရင်ပေါ့စာလေးရဲ့ဩဝါဒတောင်သူခံယူမယ်လို့ပြောတယ်မဟုတ်လားအကြောင်းနဲ့အကျိုးနဲ့ဆုံးမမယ်ဆိုရင်လေဘယ်တော့သူ့ယူဖို့ကောင်းလဲဒီပါကြီးစံဒါတွေစဉ်းစားလို့ရှိရင်ဘုန်းကြီးတို့ရှင်သာရိပုတ္တရာကြီးကလည်းတကယ်အဓိပတိရဟန္တာကြီးမဟုတ်လားကိုကဖြေတဲ့ဘသူတို့အရှင်ပုံနာသူကလည်းရဟန္တာကြီးမဟုတ်လားရန်တာကြီးတွေဖြစ်ရတဲ့နဲ့ဘာဖြစ်လို့မေးဘာဖြစ်လို့ဖြစ်နေတယ်လဲလို့ဒီလိုများသုံးသပ်မယ်ဆိုလို့ရှိရင်မသိလို့များမေးနေတာလားမသိလို့များဖြစ်နေတာလားဆိုရင်မဟုတ်ပါဘူးအလုတ်စင်ရှင်းရက်အောင်လို့နောင်လာနောက်သားတွေအလုတ်စင်ရှင်းရက်အောင်လို့ဟုတ်ကဲ့လားဘုန်းကြီးတို့နောင်လာနောက်သားတွေဆိုရင်အလုတ်စင်ရှင်းအောင်ဆိုပထမတီလာလုံးယူရမယ်မဟုတ်လားနောက်စိတ်စင်ရဲ့ရမာတိတီရမယ်မဟုတ်လားနောက်တိတိ꽈ရမယ်မဟုတ်လားအေးနောက်ပဋိစ္စသမုပ္ပါကြောင့်ကျိုးနားလဲရမယ်မဟုတ်လားနောက်ဖြစ်ပျက်တည်မြင်ရမယ်မဟုတ်လားနောက်လည်းပိုင်းညာနေရရမယ်နောက်ဆုံးပိတ်ကြတဲ့မဲ့ညာဖုန်ညာရရမယ်မဟုတ်လားအဲ့လိုအစဉ်ရှင်းပြီးတော့သွားရအောင်လို့ဒီလိုမေးဖြေသားခဲ့ကြတာပါတဲ့အေးဗျာတကယ်ပုဂ္ဂိုလ်ကြီးတွေအရိယသံဃာကြီးတွေမဟုတ်လားတန်ခံတရဏကိသာမိတန်ဃာတော်ကိုကိုးကွယ်ပါဤလို့ဖို့မကောင်းဘူးလားဟုတ်တယ်တကယ်သံဃာကြီးပဲကိုပြီးပြီးရောမဟုတ်ဘူးနော်နောက်ပုဂ္ဂိုလ်တွေပါအလုတ်စီရှင်းရအောင်လို့အခုလိုပြေးခဲ့တာမဟုတ်လားဟုတ်တယ်တန်ခါမဟုတ်လားတန်ခါကိုကိုးကွယ်တဲ့နေရာတန်ခံတရဏကိသာမိဆိုတဲ့နေရာအရိယတန်ခါတဲ့မင်္ဂလာကနှစ်မျိုးလေးဟောအနည်းဆုံးသောတာပတ္တိသောတာပန်ပုဂ္ဂိုလ်ဝါစာပြီးတော့သောတာပန်တက္ကရာကအနာကံရန်တာဒီလိုမဟုတ်လားသောတာပတ္တိမဲ့ပုဂ္ဂိုလ်ဖို့ပုဂ္ဂိုလ်တက္ကရာမိမဲ့ပုဂ္ဂိုလ်ဖို့ပုဂ္ဂိုလ်အနာဂါမိမဲ့ပုဂ္ဂိုလ်ဖို့ပုဂ္ဂိုလ်အရတမဲ့ပုဂ္ဂိုလ်ဖို့ပုဂ္ဂိုလ်ဆိုရှေ့အောင်မဟုတ်လားအဲ့ဒါဆိုရင်ရှင်မျိုးဟာအရိယာပေါ့ယဟဆိုရင်အရိယာတန်ခါဘာတဲ့တို့အရိယာဘုန်းကြီးတို့တွေကတော့ပုထုဇဉ်တန်ခါတမီးရပြန်ရဟလို့သမုတ်ထားတာမဟုတ်လို့သမုတိတန်ခါအဲ့ဒီပုဂ္ဂိုလ်ဒီလိုဖြစ်အောင်ရည်မှန်းပြီးတော့ကြင့်ကြံနေတဲ့ပုဂ္ဂိုလ်ဒီဆိုလို့ဆိုပြီးတော့ဘာလို့သမုတိတန်ခါသမုအရိယမဖြစ်သေးလို့ပုထုဇဉ်တန်ခါတယ်လို့နော်လူပီတမီးဆိုတဲ့ခါကျတော့ပုထုဇဉ်တန်ခါရောအရိယတန်ခါရောတင်ယုံချုံးတွေလိုက်တော့ကိုယ်ွယ်တဲ့အခါကျတော့ဘယ်နဲ့တော့အရိယသံဃာဗုဒ္ဓံတရဏံကိသာမိဘုရားဒါကကျုံမသံတရားမရှိဘူးเนาะဓမ္မံတရဏံကိသာမိတရားကိုကိုယ်ွယ်ပိုင်ဒါလည်းမရှိဘူးเนาะသံဃံတရဏံကိသာမိသံဃာကိုကိုယ်ွယ်ပိုင်ကျတော့ဘယ်သံဃာတော့အရိယသံဃာဒီလိုပုဂ္ဂိုလ်ဒီเนาะဒါကြောင့်အရိယသံဃာကြီးသံဃံတရဏံကိသာမိလုတ်ထိပ်ပါတယ်ဟုတ်ပြီလားကိုယ်တခါတော့လူတယောက်ကတန်ခါဒီလိုနှမျိုးရှိတယ်ဆိုတာမသိဘူးလေဖရာယရဏတရားယရဏတန်ခါယရဏတန်ခါဆိုသူကတမျိုးတည်းလို့အောင်မြင်နေတာသူကအဲထေရီသမားပဲညနေကျရင်ကြွပြင်းပဲထွက်တတော်ကိုသွားတရေတော့မှုပြန်လာအတန်ခွေကြီးနဲ့တခြင်းနေဆိုကြောင်နာတီးတီးသွားတာဘုံကြီးကနာကြခြင်းကတည်းမဆိုးစင်းနဲ့ပြောခိုင်းတာလည်းမရနောက်တနေ့လည်းဆိုတာပဲနောက်တနေ့လည်းဆိုတာပဲကြာတော့ဘုန်းကြီးကစိတ်မရှိတော့ဝလုံးကြီးနဲ့ထလိုက်ရိုက်တာဟာပြည့်တယ်ဝလုံးကြီးနဲ့လိုက်ရိုက်ပြည့်ယရဏနှစ်ပါးခဲတော်မူပါဗျာယရဏနှစ်ပါးခဲတော်မူပါဗျာဒါနဲ့ထွက်ကြည့်တော့ဒီလူဖြစ်နေတာကိုဟာနှစ်ဘက်နဲ့ယရဏသုံးပါးလောက်ပါမှာပေါ့ယရဏတစ်ပါးကလိုက်ရိုက်နေတော့
ဒီလိုပြတယ်အဲ့ဒီသူပြောတာကယရနာဆိုဒီတမျိုးတည်းမို့လားမှန်ပါဗျာခုတော့တမျိုးတည်းဟုတ်ရဲ့လားမှန်ပါဗျာယရနာကဘယ်နှမျိုးလုံးနှမျိုးရှိပါတယ်ဒါမသိလို့သူပြောတာနော်မှန်ပါအဲ့တလို့ကြီးစံကျေးဇူးကြီးမားတဲ့ပုဂ္ဂိုလ်တွေဟုတ်တယ်နော်မှန်ပါခုဝိတ္တုတ္တိဘယ်နှပါဘယ်နှပါခုအာလုံးတကာတကမာတွေကိုစာမေးပွဲစစ်တယ်လို့စစ်ရမယ်နော်ဝိတ္တုတ္တိခုနှပါဆိုတော့ပထမဆုံးကဘာဝိတ္တုတ္တိတော့တီလဝိတ္တုတ္တိဆိုတာတီလစင်ကြယ်လားမဟုတ်လားဟဲ့စစ်ကြမယ်တီလဝိတ္တုတ္တိတီလစင်ကြယ်ဆိုလို့ဆိုတာယထာခုနှစ်စင်းနဲ့ပြောရင်ဘယ်ယထာတော့ပထမယထာဘယ်လောက်ကြောင်သွားတော့တယူဇနာခီးဆုံးသွားတယ်နော်ခုယောဂီတည်းဟာတီလသောတိပြီးတော့ဒီလဆင်းကျအောင်နေတယ်ဆိုတော့ပထမဝိတ္တုတ္တိဒီလဝိတ္တုတ္တိနဲ့မတူဘူးလားမှန်ပါဘူးဒီလဝိတ္တုတ္တိကပထမယထာနဲ့တူတယ်ဆိုတော့ပထမယူဇနာခီးဆုံးအောင်သွားနေတယ်မဟုတ်လားမှန်ပါဘူးအဲ့လိုပဲပဲယောဂီတို့လက်ဒီလတွေလုံယုံပြီဆိုရင်ဘယ်နှယူဇနာရောက်ပြီလို့ပြောနိုင်လဲတယူဇနာရောက်ပြီလို့ပြောနိုင်တာပေါ့ပထမယထာနဲ့ကိုတူးနေပြီမဟုတ်လားဟုတ်တယ်ဒီလဝိတ္တုတ္တိနောက်တစ်ခါကျတော့စိတ်တဝိတ္တုတ္တိမဟုတ်လားစိတ်တည်ဆင်းရဲအောင်တမာတိထူထောင်းအောင်ပြီးတော့နေတယ်ဆိုရင်စိတ်တည်ဆင်းရဲလို့ဘုန်းကြီးတို့ယောဂီတွေလည်းအဲ့ဒါတို့ကတော့စိတ်တဝိသုဒ္ဓိဖြစ်တာပဲဆိုရင်စိတ်တဝိသုဒ္ဓိကဘယ်ယထာနဲ့တူတော့ဒုတိယယထာကဘယ်တယူဇနာလောက်သွားတော့နေယူဇနာသွားတယ်ဆိုတော့ဘုန်းကြီးတို့တရားဓမ္မတွေဘယ်နေယူဇနာရောက်ပါလဲနေယူဇနာရောက်ပြီတော့နောက်ဆိုလို့ရှိရင်စိတ်တဝိသုဒ္ဓိဒီလဝိသုဒ္ဓိစိတ်တဝိသုဒ္ဓိတေတိဝိသုဒ္ဓိအော်စိတ်စင်ရရမာတိတိတယ်ဆိုရင်ဉာဏ်နေလဲဝင်လာတာပေါ့အဲ့ဒီဉာဏ်နေနဲ့စိုက်ကြည့်မယ်ဆိုရင်ကိုယ်တဏ္ဏယုတ်နေနံရှိတာမဟုတ်လားအော်ငါတို့ကယုတ်စုနံစုညတာပဲပုဂ္ဂိုလ်သရဝတွေမဟုတ်ဘူးယောက်ျားမင်းမတွေမဟုတ်ဘူးလူနတ်ပြမတွေမဟုတ်ဘူးကျုံနာစုညတာပဲလို့ဒီလိုသိမနေဘူးလားအဲ့ဒါသိနေရင်ဗာဒိဋ္ဌိကွာတယ်တက္ကာယဒိဋ္ဌိကွာဟုတ်တယ်မဟုတ်လားအဲ့ဒီဒိဋ္ဌိကွာနေတဲ့ဆိုရင်ဘယ်ယထာနဲ့တူတော့တတ္တိယယထာတတိယယထာဟာဘယ်တယူဇနာရောက်အောင်သွားဒါဖြင့်ဒီလောက်ကတော့ဖြစ်နေတာပဲသုံးယူဇနာဒီတရားဓမ္မတွေရောက်နေပြီပြောနိုင်လားဟုတ်တယ်နံပါတ်၄ကကိင္ခာဝိတရဏဝိတုဒ္ဓိဆိုတာရှင်မအတန်ပြားကိုလွန်မြောက်စေနိုင်တယ်ဆိုတာကအကြောင်းအကျိုးကိုနားလည်မှလွန်မြောက်စေနိုင်တာအကြောင်းအကျိုးကိုနားလည်တယ်ဆိုတာလည်းပဋိစ္စသမုပ္ပါနားလည်တာပဲမဟုတ်လားဟုတ်တယ်အခုဒီပဋိစ္စသမုပ္ပါကိုနားမလည်ရသေးဘူးလားနာလေပြီဩသစ္စာသုံးပါးနားလေတဲ့ဆိုရင်ဘယ်ယထာနဲ့တူတော့သတုဋ္ဌယထာနဲ့တူတယ်သုဋ္ဌယထာဘယ်နှယူဇနာခီးသွားတော့၄ယူဇနာခီးသွားတာဣဇာ9ယူဇနာရှိတဲ့နဲ့၄ယူဇနာတည်အောင်သွားတယ်ဆိုတဝက်ကျော်ပြီပေါ့နေဘူးနော်ကျင်းတ်ဆရာကောင်းလိုက်တာဟုတ်တယ်နော်ဟိုနောက်ကမေခာမေခာဉာဏတဒနာဝိတုဒ္ဓိဆိုတဲ့ဥစ္စာလမ္မာလမ္မာကိုခွဲခြားသိနိုင်တဲ့ဉာဏ်ဆိုတာဘယ်သူနဲ့တွားပြီးတော့တူနိုင်တယ်ဆိုရင်အဖြစ်အပျက်ကိုမြင်နိုင်တဲ့ဉာဏ်နဲ့တွားပြီးတော့တူနိုင်တာပေါ့ဩဩဒါဖြင့်ဖြစ်တဲ့မြင်နေဆိုလို့ရှိရင်ဟဲ့နမ၅ဉာဏ်နဲ့တူတာပေါ့နမ၅ယထာနဲ့တူတယ်ပေါ့နော်နမ၅ယထာဘယ်တယူဇနာတွားရုံ၅ယူဇနာတွားတယ်လို့ဆိုရမို့လားကြည်စမ်းတော့ခုနှစ်ယူဇနာရှိတဲ့အနေနဲ့ငါးယူဇနာတောင်ရောက်ပြီ။ဘုန်းကြီးတို့ယောဂီတွေအဖြစ်ပြန်မမြင်သေးဘူးလား။မြင်ရင်ပဲနှစ်ယူဇနာတည်းငါးယူဇနာကြည်စမ်းဝမ်းသာစရာကောင်းအားရစရာကောင်းတယ်နော်။အားရစရာကောင်းတယ်ဖြစ်ပြက်ကနေပြီးတော့တချို့ဖြည့်ဆက်ကျူးစားလုံလို့ဖြစ်ပြက်မုန်းတဲ့ဟန်ကလေးတွေဒီဘုရားဒီဝတ္တကကြီးမှာလွတ်ချင်တဲ့ကျွလွတ်ချင်တဲ့မုစိတုကမြတာအလေပိုင်းညာလေးတွေတချို့တော့ဝက်တာမြင်တဲ့သူလည်းရှိမှာပေါ့အဲ့ဒီညာသာရပြီဆိုရင်သတ္တမမြောက်ယထာနဲ့မတူဘူးလားအဲ့ဒီလိုရတယ်ဆိုရင်သတ္တမယထာဟာဘယ်နှယူဇနာသွားတော့6ယူဇနာသွားတယ်6ယူဇနာရောက်ပြီလို့ပြောနေတာပေါ့ဟာတကယ်ပဲတဆွေကုံလေးကြံတော့တာပေါ့ဩတဆွေကုံလေးပဲအဲ့ဒီကနေဆက်ပြီးတော့ကျူစားလို့ဟောက်ဖြတ်ခနဲကအဖြစ်ပြက်တွေမုံရကနေပြီးတော့ဖြတ်ခနဲရှုတဲ့ညအောင်မှာဖြစ်ပြက်များဆုံးနေဆိုရင်တော့ကို့မဲ့ညံရလို့မလို့ဆုံးတာကိုမြင်တာပေါ့အေးဗျဆုံးတာကိုမြင်တာအဲ့လိုဆိုရင်တော့ခုနှစ်ယူဇနာပေါ့ဟာအဲ့ဒါများပေါက်ပြီဆိုရင်တော့အရင်ရင်သာဓုခေါ်ပါတယ်အရင်ရင်သာဓုခေါ်ပါတယ်ပေါက်တဲ့သူဒီလက်ပေါက်နေမှာပေါ့
မပေါက်လည်းပဲပေါက်အောင်ကြိုးစားနေတာမဟုတ်လားဝင်သားပါတယ်အဲ့ဒီရောက်အောင်ပေါက်အောင်လည်းကြိုးစားကြပါနော်ပေါက်လို့ရှိလဲအကြီးကြီးပဲသာဓုခေါ်ပါတယ်နော်မပေါက်သေးလည်းပေါက်အောင်ကြိုးစားတဲ့အတွက်အားပေးပါတယ်အဲ့ဒါလို့ခုဆိုလို့ရှိရင်ကိုယ့်ကိုယ်ကိုချေကြည့်ပေါ့ငါဘယ်ရထားပေါ့တက်ပြီပလဲဟုတ်ဘူးလားကိုယ့်ကိုယ်ကိုယထားပင်စီပေါ့ရောက်ပြီပလဲဆိုတာလေနော်ဒီချင်းကြည့်ရင်ခမန်းလို့ရပြီမဟုတ်လားအေးဝန်တာစရာကောင်းလိုက်တာယထား90ဝိတုဒ္ဓိက9ပါးဝိတုဒ္ဓိဆိုတာဘာလို့စင်ကြယ်တာလဲအဲ့ဒီစင်ကြယ်တာကိုဟောယထား90နဲ့ဥပမာပေးပြီးတော့ဖြည့်ရှင်းတာမဟုတ်လားဒါကြောင့်ဒီဥစ္စာကိုဝိတုဒ္ဓိ9ပါးယထား90ဝိတုဒ္ဓိ9ပါးယထား90ဒီလိုဥပမာပေးတာလေနော်ဥပမာဝိတုဒ္ဓိ9ပါးယထား90ဥပမာတရားတော်နော်အေးဒီတရားတော်အတိုင်းမိမိတို့တို့ရအခုဆိုလို့ရှိရယထားတွေပေါ်မှာတက်နေမိပြီပေါ့လားဟုတ်ပါဘူးအထက်အထက်ယထားတွေတက်နေနေမြတ်တက်ပါစေတောက်စိုးခုနစင်းမြောက်ယထားတရားအောင်တက်နိုင်ကြပါစေနော်အာလုကိုစီကောင်ကတက်နိုင်အောင်လည်းကြိုးစားကြပါလို့တိုက်တွန်းရင်အချိန်စေတဲ့အတွက်တော်ကြအောင်စု